မောက်ရှန်ကုန်မီယာကနေတင်ဆက်ပေးမယ့်သတင်းကတော့ဒဂုံမြို့တဲ့ရှေးပိုင်းမြို့နယ်မဝူချောင်းအတွင်းငါးတာပေါကောင်ကြီး၈သိန်း၅မြို့ဆိုင်ထဲခြင်းခံလာခြင်းမာတဲ့သတင်းဖြစ်ပါတယ်။စိုက်ပျိုးရေးမွေးမြူရေးနဲ့ဆယ်မြောင်းဝင်ကြီးဌာနငါးလုပ်ငန်းဦးစီးဌာနရန်ကုန်တိုင်းဒေသကြီးလော်ကားငါးလုပ်ငန်းစခန်းနဲ့လေးလောက်ကန်ငါးလုပ်ငန်းစခန်းတို့မှဒဂုံမြို့တဲ့ရှေးပိုင်းမြို့နယ်ထောင်တလုံးပိုင်းဘေဒန်တတာအမှတ်9လမ်းမကြီးအနီးမဝူချောင်းအတွင်းသို့ငါးတာပေါကောင်ကြီး၈သိန်း၅မြို့ဆိုင်ထဲခြင်းအခမ်းအနားကိုဇော်လ23ရက်နေ့နဲ့9နာရီကကျင်းပကြောင်းသိရပါတယ်။အခမ်းအနားတွင်ငါးလုံငန်းဦးစီးဌာနရန်ကုန်တိုင်းဒေသကြီးတိုင်ဦးစီးမှုဦးမြင့်ရွှေကငါးမျိုးစိုက်ထရာခြင်းရွေးချက်မှာတဘာဝမြေချောင်းအင်အိုင်များတွင်တိုင်အင်္ဂါတွေရှာပါမှုမဖြစ်စေရန်ငါးတည်ရန်စာတမ်းများပေါ်များစေရန်အရွယ်ပြီးငါးမျိုးစိုက်ထည့်ပေးခြင်းဖြစ်ကြောင်းဒဂုံမြို့တဲ့အရှိပိုင်းမြို့နယ်မဝူချောင်းအတွင်သို့ရှေးဝါငကြင်းတာဖောက်ကောင်ကြီး9သိန်းငခုံးမာကြီးတာဖောက်ကောင်ကြီး2သိန်းနဲ့ငမေချင်းတာဖောက်ကောင်ကြီး1သိန်းစစူပေါင်းအကောင်ရေ၈သိန်းကို၅မျိုးစိုက်ထည့်ပေးခြင်းဖြစ်ကြောင်းဆက်လက်ပြီး၅မျိုးစိုက်ထည့်ခြင်းများပြုလုပ်တော်မှာဖြစ်ကြောင်းပြောကြားပါရယ်အစိုးရမဝူချောင်းအတွင်၅မျိုးစိုက်ထည့်ရာတွင်၅လုံငန်းဦးစီးဌာနမှဝန်ထမ်းများဒဂုံမြို့တဲ့အရှိပိုင်းမြို့နယ်စီမံအုပ်ချုပ်ရေးဖွဲ့ဥက္ကဋ္ဌဦးမျိုးသူနှင့်အဖွဲ့ဝင်များဌာနဆိုင်ရာအကြီးအကဲများမြို့မိမြို့ဖားများနှင့်သက်ဆိုင်ရာရပ်ကွက်အုပ်ချုပ်ရေးမှုတို့တယောက်က၅တာပေါင်းများ၅မျိုးစိုက်ထည့်ပေးကြကြောင်းသိရပါရယ်ဒီသတင်းကိုတော့ဝင်းဤမိုကပေးပို့ထားပါပဲဖြစ်ပါရယ်ရှင်